ကျွန်တော်တို့ရဲ့ channel ကိုကြည့်ချူအပ်နေကြတဲ့ပရိသတ်များပြောချင်တာကလည်းဆိုအခုစကိုင်းတိုင်းထဲမှာဖြစ်နေတဲ့ဖြစ်စဉ်တွေပြည်ရဲ့အကြမ်းဖက်အစွမ်းတော့အကြမ်းဖက်တမားတွေအကြောင်းပေါ့အခုစကိုင်းတိုင်းဖြူခရိုင်ရေဦးမြို့နယ်ထဲမှာ922ရက်နေ့ရလဲအကြမ်းဖက်တမားတွေလောက်ကြံပြစ်ဆက်လိုက်လို့အပြစ်မဲ့အရတားပြည်သူလေသာတမားတွေface အသက်သေဆုံးသွားတယ်ပေါ့နော်ဒါနဲ့ပတ်သက်ပြီးအဲ့နယ်မြေမှာဘယ်သူတွေလှုပ်ရှားလဲဘယ်သူတွေကဘယ်မှာခိုအောင်လဲဆိုတာပြောပါမယ်စစ်တပ်ကိုဖင်ရှားတော့လဲပြောပါမယ်ဟာပြောမယ်ဆိုလို့ရှိရင်စကိုင်းတိုင်းအရေဦးမြို့နယ်ပြည်ရဲ့အကြမ်းဖက်တမားကြီး22ရက်နေ့ရရဲစဲတပ်ဖြတ်ခံလိုက်ရတော့လိုင်းပေါ်မှာလဲအားကြီးတိတ်မှာပေါ့နော်အဲ့ဒီရဲစဲအကြမ်းဖက်တပ်ဖြတ်ခံလိုက်ရတဲ့သူကစိုက်ပျိုးရေးမှာနေသာအဲ့ဟိုရေဦးကစိုက်ပျိုးရေးဆံမှာနေသာလုံနေတယ်နေသာအလုတ်တမားလေးနေသာအလုတ်တမားလေးသူ့နာမည်ကကိုဝင်းမင်းထွန်းနဲ့အသက်က25နှစ်သူ့ကိုအကြမ်းဖက်အဲ့နီဘိတ်အစွမ်းအကြမ်းဖက်တမားတွေလောက်ကြံတပ်ဖြတ်လိုက်တယ်လောက်ကြံတပ်ဖြတ်လိုက်တယ်အဲ့ထဲမှာပါဝင်တဲ့အကြမ်းဖက်အစွမ်းရောက်ခေါင်းဆောင်တွေကဘယ်မှာနေလဲဆိုလို့ရှိရင်ဌာနရမြောက်ဖက်မှာကလာဦးစီးတဲ့အဖွဲ့နဲ့ငရုတ်လုံးရွာကပြည်ရဲ့ငမဲတို့ကသူတို့ပူးပေါင်းပြီးတော့အကြမ်းဖက်လှုပ်ကြံတတ်ဖြတ်လိုက်တာ။နောက်ဒီကောင်တွေရဲ့လှုပ်ရက်ကဘာတွေရှိသေးလဲဆိုအဲ့ဆိုက်ပြိုးရေးချံမှာ2022ခုနှစ်ထဲမှာလေအဲ့ဆိုက်ပြိုးရေးချံကဟိုလက်ထုံဆက်ကိုခိုးယူသွားတယ်အဲ့ထက်ကကောင်းတဲ့ဆုံဆက်ကိုခိုးယူသွားစစ်တပ်ကအခုချိန်ဒီဟိုစားဝေစားနေလာမျိုးပြည်ရဲ့တင်နေအခုချိန်ဒီအဲ့ဒီဟာတွေပြန်ပြီးတော့ဟိုလိုက်ပြီးတော့မှသိမ်းယူတယ်ဖမ်းဆီးရမိတယ်ပြန်လဲသိမ်းဆီးရမိတယ်ဆိုတော့သတင်းတော့မကြားဘူးပေါ့နော်အဲ့ဒီမှာဒီကောင်ကြီးကခဏခဏအဲ့ဒီထက်ကဒီကောင်ကြီးဟိုတစည်းဆုပ်သွားတယ်တစည်းသွားခိုးနေလာအဲ့ထက်ကဆုံဆက်တွေလည်းတော်တော်ကုန်လောက်ဖြစ်နေပြီတဲ့နေမြေကန်ကြီးကပြောတာပေါ့နော်ဒါပေမဲ့စစ်တပ်ကတော့အခုချိန်ဒီပြည်ရဲ့တွေကိုအလှကြည့်နေတာပေါ့နော်နောက်ပိုင်းမှာပြောမယ်အဲ့ဒီအကြောင်းလေးတော့နောက်တစ်ခုကအဲ့ဒီသုံးသက်ကိုလည်းခိုးယူသွားတယ်ဒီကောင်ကြီးအဲ့ဒီအကြမ်းဖက်သမားတွေနေထိုင်တဲ့နေရာဘယ်နေရာလဲဆိုလို့ရှိရင်ရေဦးမြို့နယ်ရေဦးမြို့နယ်အဆုံးပေါ့စိန်စွန်းလားချောင်းပေါက်အရှိဘက်မူးမြစ်ဘေးမှာစခန်းပေါင်းဆောက်ထားတယ်လေအဲ့မပြောလို့လည်းမပြောလဲတက်ကဒီတိုင်းသတင်းပေးနေလဲလုံမလုံတာအခုဒီလိုပြောလိုက်တော့ဒီကောင်နေမနေရတော့ဆက်ပြေးတော့အဲ့လူတွေတရက်နှစ်ရက်လောက်တော့တက်တာပါဘာအဲ့နေရာလူတွေဟုတ်ပြီနော်အဲ့မူးမြင့်တပေးမှာစခန်းမုံဆောက်ပြီးတော့နေတယ်ဗောစခန်းမုံတော့မဟုတ်ပါဘူးသူတို့နေရာမှာစစ်တမ်းမလားသူတို့က AC ပေါ့လွတ်မြောက်နေနေဗောနော်အဲ့လိုနေတယ်စခန်းမုံဆောက်ပြီးတော့နေတယ်သူ့ကိုခိုင်းတဲ့ကောင်ကအဲ့ဒီကောင်နေအဲ့ဒီငမဲတို့ကလားတို့ကိုခိုင်းတဲ့PDF ကောင်းတော့အကြီးကောင်ကဘယ်သူလဲဆိုလို့ရှိရင်တက်ကြည်စီနဲ့ပြေးတဲ့ကောင်အဲ့ကောင်နာမည်မောင်မောင်နဲ့အဲ့ဒီကောင်ကဟိုတက်ကြည်စီမျိုးပေါ့နော်အဲ့ဒီမောင်မောင်တို့ငမဲတို့နဲ့အတူတူအစွမ်းသားအထက်ဖော်ပြပါစခန်းမှာပဲအတူတူသူ့မိသားစုတွေနဲ့သူ့ကလေးတွေနဲ့သူ့သားသမီးတွေနဲ့အဲ့စခန်းမှာအတူတူရှေ့ချနေထိုင်နေတဲ့စစ်တပ်ကတော့မလုပ်ရဲလို့ဖြစ်မှာပေါ့လက်ပိုက်ကြည့်နေတယ်ဒါပေမဲ့အဲ့ဒီနေမီမှာရှိနေတဲ့နေမီကမျိုးနယ်အဆင့်ကိုအဲ့နေမီကနေကသတင်းပေးလေပြည်ရဲကိုကြောက်လို့လားဒါမှမဟုတ်ဖျဲသီးတွေလားမသိဘူးမရှင်းပါဘူးတဲ့ဒါကြောင့်မလို့ like ကနေပြောလိုက်တာပေါ့နော်အနှုံးအဲ့စခန်းနေရာတရားမပြောတော့မပြောသင့်ဘူးဒါပေမဲ့မလုံမမလုံတာအဲ့ဒါကိုအခုပြောလိုက်တော့သူစခန်းနေရာတွေတိသွားတော့တရက်နှစ်ရက်လောက်ထွက်ပြေးသွားရင်လဲအဲ့နေရာလူတွေကနည်းနည်းအသက်ရှူဆောင်တာပေါ့အဲ့သဘောနဲ့ပဲပြောတာပြောတယ် Now အဲ့စခန်းသူရဲ့အဲ့ဒီကောင်မောင်မောင်ရဲ့အောက်မှာဘသူရှိသေးလဲဆိုတော့နန္ဒာဝင်းဆိုတာရှိသေးတယ်။ပြည်ရဲ့ကောင်းဆောင်နန္ဒာဝင်းနဲ့နန္ဒာဝင်းကသူ့ရဲ့ဇာတိကကြတော့ရေဦးအောင်တရားရက်ွက်မှာသူ့ဖေကမွေးနီးတဲ့။သူက30နဲ့ရေဦးကျမ်းမှာလှုပ်ရှားနေတာပေါ့နော်။အဲ့ဒီနန္ဒာဝင်းရဲ့ဟိုသူ့ရဲ့ဟိုသူ့ရဲ့နေမြေစိုးမိုးမှုက30နဲ့ရေဦးကျမ်းမှာตัวหลุช้าနေတယ်အဲ့နန္ဒာဝင်းကဘာတွေလှုပ်လဲဆိုလို့ရှင်ဘူးဆယ်တန်းကျောင်းဆံမှုဝဲဖြီးတဲ့ကလေးလေးအဲ့ဆယ်တန်းကျောင်း
Seranjang samuel sih dek, sih dek keli bawa nuabang yo ada, nuabang yo ada. Seranjang samuel sih dek keli ni, tu nama yang sen kau cuma bawa udengku, tu ay samuel sih lu suh biro ma, ay di kau ni pansi dua lah, gula so banyak pansi dua lah, kucing ni biang biang biro melu lah lo, udah, no, no. Now, you know, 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 PDF 看路路啥嘞？哦，PDF我教路 PDF 些多啊嘞？都罗嘞，别罗别罗没有哩。现在个路嘛没路啥嘞？哎，你那边看的有哎，铁达干的啊，这边那路啊，这边那路的啊嘞，新北的，新北的面嘞，新北的面嘞，说把路来说路线，这天我，这苦那苦，啥啥木西哦，啥搞么别的苦，啥搞别路线嘞？ 哦，写下哪样哪个哈写要呢？不都嘛哎呀没有，也得有么了。那我们的库标嘛，哦，标嘛嘞，都罗个那边这边来录的。啥也要写，没事呢。那么的库，路安的要写嘛，毛虫嘞，虫叫嘞，路安的要写嘛。咱们哎，毛虫嘞，虫叫路你要写的好，啥写多来个毛虫叫是路安的要来骗你们，都包包难的。 毛虫嘞，虫叫嘞，路你要写的嘛？啥写多嘞？毛虫比人家的嘛，没下边嘞。毛虫比人虫叫是比啥也来路线？路你要话掉了些多嘛？毛虫叫些多嘛？第六没有的啥也路线嘞？过也嘞，这边过边际，边际比如嘛，第六没有的啥也路线？都没有标路线嘞？啥也比标嘞？说嘞，第六这边过这边过第二路，过第二条地的哈，过没啥都地的哈，别人家地的嘛，对嘛？别人家地的哈。 过别的地哈，这条路地就嘛地，地路没有拆开，多了，这边有嘞，哪来过路嘞？新北的有标了，拆开多了，这边的，啊，免疫，哦，免疫路嘞，过别的，这天，写下哪要写标啊没哈，也没标，哪标啊没哈，写嘛标，写标啊没哈，哪标，或者等有来路啊，谁修标嘛，别他来嘛，还能有的是嘞。 那他设备标嘛？哎，告诉你，那这个哎，你那那温柔会，那这个干嘛来收路线？业务呢？这是家嘛？业务呢？这是家嘛？是的。胖个人要退，哎，胖个人要退嘛？你告诉你哈喽，啊，看那产业嘛？ 给结婚比较嘛，给搞比较嘛，哎，大哎，哎，你别个大家没拉着嘞，没弄大家拉嘞，礼拜六，你看呢？俺老婆娘没有呢，钱别比较嘛，啊，先啊看呐，太比较，俺们比较稀多啦嘞，家里有十几个人嘞，啊啦，俺们那个骗你啊，那不，俺那边干的，那边干单位现在也是的，没对的嘛，对的，这边没路线了，上哪路？这边没得路啊，现在个。 写嘛，比我们还孬嘛，拉比我孬嘛，比我这样写嘛，没得路啊，后面拉比我三十几斤，见到别他来路啊，叫谁没你看了？阿拉没有写的，哟，啊，不如到我们内湖边先拉高嘛，干的，都罗，我，这天在卡贝路线过来，拉比没得，少嘞，什么叫啊？啥一路嘞？后面阿拉不上那后。 毛眼那银锤呢？我这看的毛眼银锤图标，这看的龙毛眼这要银锤，这要阿拉毛眼银锤图，这要这边批多没？说那路毛虫呢？虫叫呢？不一样，毛虫叫这要这边批多没？啥银嘞？啥也这边有，啥也这边有，过掉些地子路，标路没有？都伢子不都不偏进来路线？底下沙龙家了偏了没？沙龙家了批发路家嘞？沙龙我们啥铺路呗？啥也这边多，这边有哪里昂些呀嘞？ 俺拢有的是，啊，身边的有标了，哪个苦啊？啊，你，给说那，哎，胖个人要退嘛？
ဒီကောင်ကအေးစေးပဲပေါ့ခီးသွားခီးသွားတဲ့အများပြည်သူတွေရှိရနေပြီးဆက်ကြီးကောင်နေခီးသွားလာတဲ့ကားတွေမှန်လုံးနေဘာပဲဖြစ်အဲ့မဲ့သွားတဲ့ကောင်အကုန်ကြီးကောင်နေအေးစေးပဲဒီကောင်ကရှမ်းလာနေပြီအဲ့ဒီကောင်ရဲ့နာနာဝင်ရဲ့မိမကတော့မိမျိုးမှရှိတယ်လို့ပြောတယ်မိမျိုးမှတိုက်နဲ့ခြံနဲ့ဂိတ်ကြီးကောက်လို့ရတဲ့ဟာတွေအကုန်လုံးသူ့မိမကိုပို့ပြီးတော့သူ့မိမကတော့နှံ့နေတယ်သူ့မိမကသွားလိုက်ပြန်လိုက်ပေါ့အဲ့နာနာဝင်ရဲ့မိမအဲ့ဒီမဲ့လက်စင်ရွာထိတ်မှာရှိနေတယ်ဒီကောင်နေအရှိပြူလားဒီကောင်လေးအရှိပြုတာဘယ်မှာလဲဆိုလို့ချင်းဖားငက်စင်အရှိသူကခုံးကြီးကျောင်းကအရှိကျောင်းအနောက်ကျောင်းရှိတယ်ပြောဖားငက်စင်အရှိကခုံးကြီးကျောင်းအဲ့ခုံးကြီးကျောင်းကခုံးကြီးကလည်း PDF တွေကိုကြောက်ပြီးတော့မှထွက်ပြေးသွားပြီခုံးကြီးကမရှိတော့ဘူးအဲ့နေရာကိုအခုနှစ်က၄လပိုင်းပထမပတ်ထဲမှာမြတ်တမတော်ဝင်ရှင်းပြီးသွားပြီဒါ PDF တွေဖင်လိုးလိုက်လို့ရင်းနှီးချိန်ကြီးမလာတော့ဘူးတဲ့အဲ့နေရာမှာပဲပီရက်တွေကပြန်ပြီးအရှိရှပြီးတော့အေးဆေးဆေးနေနေအိုက်တခါလာပြီးတည်းမလာတော့လို့အခုချိန်ကြီးအဲ့မဲ့ရှိနေတဲ့အကြောင်းတောင်းရှိတဲ့လူတွေသိအောင်လို့တင်ပြလိုက်ရပါတယ်ကျွန်တော်ရဲ့တင်ပြချက်ကတော့ဒီလောက်ပါပဲเนาะ